ဒီနေ့မှာတော့ထူးထူးဆန်းဆန်းအချိန်ဆက်ဝန်းနဲ့ပိတ်မိနေတဲ့ကောင်မလေးတယောက်အကြောင်းကိုပြောပြသွားမှာပါဇက်လိုက်မလေး Tree ကသူ့ရဲ့မွေးနေ့မနေ့ခင်မှာသူစိမ်းယောက်ျားလေးတယောက်ရဲ့အဆောင်မှာနိုးလာခဲ့ပါတယ်သူကအဲ့ဒီနေ့တစ်နေ့လုံးကိုထူးထူးခြားခြားဖြတ်တန်းခဲ့ပေမဲ့ညဘက်ရောက်တော့ကလေးမျက်နှာဖုံးဆွတ်ထားတဲ့လူသက်သမားတယောက်ရဲ့တက်ဖြတ်ခြင်းကိုခံလိုက်ရပါတယ်ဒါပေမဲ့အံ့ဩဖို့ကောင်းတာကသူတည်သွားပြီးတာနဲ့သူ့မွေးနေ့မနေ့ခင်းကိုပြန်ရောက်သွားတာပါပဲအချိန်ချင်းခါကအသက်ခံရပြီးပြန်နိုးလာတဲ့အခါမှာတော့သူဟာ time up လို့ခေါ်တဲ့အချိန်ဆက်ဝန်းထဲမှာပိတ်မိနေမှန်းသိသွားပါတော့တယ်အစပိုင်းမှာတော့သူဟာဒီချိန်စာကနေလွတ်မြောက်ဖို့အမျိုးမျိုးစူးစမ်းခဲ့ပါတယ်ဗီဒီယိုထဲမှာမြင်ရတဲ့အတိုင်းကိုလုံးတိလျှောက်သွားတာမျိုးတွေလူသက်သမားကိုချောင်းမြောင်းတိုက်ခိုက်တာမျိုးတွေလုပ်ခဲ့ပေမဲ့အများအမှားယွင်းတွေဖြစ်ပြီးပြန်တည်နေရတော့မှာပဲပိုဆိုးတာကသူဟာအချိန်ချင်းပြန်နိုးလာရပေမဲ့သူ့ရဲ့ခန္ဓာကိုယ်ကတော့ဒဏ်ရာတွေဒဏ်ချက်တွေနဲ့တဖြည်းဖြည်းအားနည်းလာတာပါဆေးရုံမှာစစ်ဆေးကြည့်တော့သူ့ရဲ့အတွင်းပိုင်းဒဏ်ရာတွေကတကယ်တည်လို့မိဘဖြစ်နေပြီဆိုတာသိလိုက်ရပါတယ်ဆိုလိုတာကသူဟာဒီစက်ဝန်းထဲမှာထာဝရရှင်တန်းနိုင်မှာမဟုတ်ပဲတကယ်တည်သွားဖို့လက်တကမ်းပဲလိုတော့တာပါTree ဟာလူသက်သမားလက်ကနေလွတ်ဖို့ဆေးရုံကနေထွက်ပြေးခဲ့ပါတယ်လမ်းမှာရဲတယောက်ကသူ့ကိုဖမ်းဆီးလိုက်တဲ့အခါသူကအယက်မူးနေပါတယ်စေတုံးထားပါတယ်လို့လိန်ညာပြီးရဲစခန်းကိုလိုက်သွားဖို့ကြိုးစားပါတယ်ဘာလို့လဲဆိုတော့ရဲစခန်းဆိုရင်လူသက်သမားလိုက်မလာရဲဘူးလို့သူထင်ခဲ့တာပါဒါပေမဲ့သူထင်တယ်လို့ဖြစ်မလာခဲ့ပါဘူးလူသက်သမားကရဲကိုပါတက်ပစ်ပြီး Tree ကိုရဲကားထဲမှာပိတ်လောင်လိုက်ပါတယ်နောက်ဆုံးမှာတော့လူသက်သမားကမွေးနေ့ဖျောင်းနိုင်လေးတစ်ခုနဲ့ကားထဲကတက်စီတွေကိုမိရှို့ပြီး Tree ကိုအရှင်လက်လက်မိညိုက်တက်လိုက်ပါတော့တယ်တကယ်ကိုကြောက်စရာကောင်းတဲ့မွေးနေ့ပါပဲပောက်ကွဲမှုကြီးဖြစ်ပြီးနောက်မှာတော့ Tree ဟာထုံးစံအတိုင်းသူ့ရဲ့ကရင်ပုံမှာပဲပြန်လို့လာပါတော့တယ်သူဟာဒီလူသက်သမားကဘယ်သူလဲဆိုတာကိုရှာဖွေနိုင်မှာမလားဒီတေချင်းတရားဆက်ဝန်းကနေရောလွတ်မြောက်နိုင်မှာမလားဆိုတာကတော့